အဓိကတော့မီဒီယာတခုဟိုတည်တည်တနတ်နဲ့ရေရှည်ခိုင်မြဲဖို့ကလည်းအရေးကြီးရလို့မြင်တယ်အဲ့လိုရေရှည်ခိုင်မြဲဖို့ဆိုတာကအလုံးလုံးနေတဲ့သူတွေအချင်းချင်းရောအားလုံးကညီညီညွတ်ညွတ်နဲ့တဲကြီးခံပြီးတော့ပူးပေါင်းဆောင်ရွက်မှုရှိမှဒီအဖွဲ့လေးကရေရှည်တည်တံ့ခိုင်မြဲမယ်လို့မြင်ပါတယ်။အဲဒါကြောင့်မလို့ကျွန်မအနေနဲ့အဓိကပြောချင်တာကတော့ဒီအဖွဲ့လေးလည်းရေရှည်တည်တံ့ခိုင်မြဲပါစေ။အားလုံးလည်းစီစီလုံးလုံးညီညီညွတ်ညွတ်နဲ့မြန်မာပြည်ရဲ့ဒီမိုကရေစီအရေးမှာသတင်းမီဒီယာကဏ္ဍတစ်ခုအနေနဲ့ခိုင်ခိုင်မာမာရပ်တည်နိုင်ပါစေလို့ပြောချင်ပါတယ်။